ငါမင်းတို့တကယ်လိုအပ်လို့အကူအညီတောင်းနေရနော်ဘာလဲမင်းကသူ့ဟင်းပြောတဲ့စကားကြီးနားထောင်ပြီးတော့ငါ့ကိုမကူညီပြစ်နေရလားကျစ်တူမင်းနဲ့တော့နားလည်ပဲလေငါမေရို့လေငါစိတ်ကိုပေးရအောင်မေငါအိမ်ဖို့လည်းပေးရအောင်မေလေကွာမင်းဒါတော့နားလည်စင်နေကွာသောကပြင်းမှန်းလိုက်ရကွာငါတို့ဒီလောက်လုံနေတောင်းမှာငါတို့တတိယအကောင်းမမြင်ဘူးကွာဟုတ်တယ်ကွာငါလည်းအလုပ်တာလုပ်နေတာကွာအိမ်မှာမိရချမ်းမကြီးလည်းကောင်းတာပေါ့ညီမလေးကကြောက်တဖက်နဲ့ကွာအလုပ်တာလုပ်နေအဆင်မပြေပါဘူးကွာဒီကွာငါတော့ငါတို့ဘုရားငါတို့ကန်နေပေါ့ကွာအော်ဒါနဲ့ရမင်းကျစ်တူးဆိုတဲ့ကောင်နဲ့မပေါ့မနေတာကွာဒီကောင်ကငါတို့စီကကတ်ဖာကတ်စာရလို့ငါတို့အပေါင်းနေရတာကွာအပြည့်ရပြန်လာလေကွာငါတို့ပြည့်ကြည့်မှာငငယ်တဲ့ကောင်းတာငငယ်ချင်း၃ယောက်ပဲရှိရတယ်ကွာအခုမှဘလို့ပြည့်ရတယ်ကွာကဲပါငါတို့လှုပ်ဖြတ်ရှိရလောက်အောင်ဟိုမှာငါတို့သတိမြင်သွားတော့လှုပ်ဖြုံနေတယ်အေးပါကွာဖြတ်သွင်းခဏနေပါအောင်ကွာမင်းမနေ့ကအေးချမ်းကိုငါအကြောင်းနေပြောတာငါအကုန်လုံးကြားရယ်နော်မင်းနောက်ဆုံးချိန်ဖြစ်ပလိမ့်စီငါတငယ်ချင်းချင်းချင်းဆိုပြီးညာနေမှာမဟုတ်ဘူးနော်ဟေးရငါအမှန်တွေကိုပြောတာကွပြီးတော့အေးချမ်းကငါတို့တငယ်ချင်းတွေပေါ်မှာအမြဲတမ်းနစ်နာခံအာနာတက်လို့ငါသူ့ကိုတရီပေးလိုက်တာကွမင်းစကားရင်ငါ့ကိုစော်ကားတော်တော်များနေပြီနော်ငါလက်ပါမိတော့မယ်မင်းငါမျက်စိရှိရအခုထွက်သွားလိုက်တော့ဟေးရဟေးရတော့ရပါတော့ကွာမင်းတို့တငယ်ချင်းချင်းချင်းတွေပဲကွာဟေ့ငေါတွားရအောင်ကွာကြည့်တူငေါနောက်မှာအေးစစ်တွေ့ကြမယ်နော်တောက်မှာတောက်ခွာပတ်စံတကယ်လိုနေရအောင်ကွာငါတော့ရှာလို့ရှာမှမသိပါဘူးကွာဟာဟာရအေးညာအေးညာဟာတစ်ထက်မှာပတ်စံနေနေပါလားငါမင်းတွေ့ရတယ်အတော်ပဲကွာဟိုငါ့ကိုကူညီပေးပါအောင်ကွာငွာငွေရလုံနေလို့နော်အဲ့ဒါမှဒုက္ခပဲကွာဒီနေ့ငါမေကိုလည်းစိတ်ကမ်းပြရမယ်အိမ်ကလည်းပြေးအောင်ငါညမလေးကျူရင်ကလည်းငါရှင်းပြအောင်မလုပ်တော့ကွာအေးကွာငါညကဟာတကယ်ချင်းနေကလတ်သွားတာကွာဒီကောင်လေးရှာပတ်စံဆွဲပြီးတောင်းလာအာဒီမနေ့ဒီကောင်ပတ်စံအရင်အေးပေါ်လို့လို့တဲ့ငါ့ကိုပတ်စံနည်းနည်းကြည့်ပါကွာနော်လေနော်တော့ကွာပဲကွာငါအိမ်ကလည်းပြေးအောင်ငါမေးစေးဖို့ကလည်းပြေးအောင်မယ်ဆိုတော့ကွာအစင်မပြေလို့ပါကွာငါလည်းတခြားလူတွေရှာချီးကြည့်ပါသေးရဲ့ကွာငါငွေအရင်လုံနေလို့ပါငါ့ကိုကူညီပေးပါကွာနော်မေနော်အေးပါကွာငါကူညီချင်ပါတယ်ဒါပေမဲ့ငါအိမ်မှာလုဆရာလေးရှိလို့ငါသွားနိုင်အောင်ပါကွာနောက်မှငါ EC3 ရမယ်နော်ဟဲ့အေးချမ်းငါမင်းတို့တကယ်လိုအပ်လို့အကူအညီတောင်းနေရနော်ဘာလဲမင်းကသူ့ဟင်းပြောတဲ့စကားကြီးနားထောင်ပြီးတော့ငါ့ကိုမကူညီပြစ်နေရလားကျစ်တူမင်းနဲ့တော့နားလည်ပဲလေငါမေရို့လေငါစိတ်ကူပေးအောင်မေငါအိမ်ဖို့လည်းပေးအောင်မေလေကွာမင်းဒါတော့နားလည်စင်နေကွာအာဒီကောင်ကျင်းမရတော့မှာပါခပယ်ယူပတ်တာပတ်စံမေဆောင်းစီရအေးစေးပေးရရင်ဟာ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 မင်းတကယ်ထိုးရတာဟာဟာဟာအေးချင်းတကယ်ကြီးအေးချင်းမင်းဘာမှမဖြစ်ဘူးနော်ရောမင်းဘာမှမဖြစ်ဘူးအဲ့ကြောင့်ငါမင်းကိုပြောပါလေကွာဒီကောင်နဲ့မပေါင်းပါနဲ့လို့အခုလိုဖြစ်သွားငါကြောက်ပါကွာအေးချင်းမင်းအတင်းကနော်ရောအတင်းနော်တကယ်ကြီးကြားလားတကယ်အေးချင်းတကယ်ကြီးမင်းငါတို့တားဝိုင်းလာကွာဒီကောင်လေးကွာလောရက်တယ်တကယ်ကြီးရောက်အေးချမ်းဒီကောင်လေးမင်းကုလို့ပြငါးချောင်းပါကွာငါးချောင်းပါနာဒီကောင်လေးကိုရချင်ပါ